ยาดาสุยาติละทมาลุขวยริกูยูนไซปิวฮันเนไนงายีจินดาริกูลุบิเกเรซุบิเมปุมมามิโยซงเนเตียซวยคันอจินชะคันเนียเรไนงายีจินดาอัตติริกาโรดิกเนเฉิงที่ชีเนเซบาอจินทองริเดมาไนจินริซุยปูเนเสตเดซุเรตันริกูเลจาเนียวาเร ကျွန်တော်တို့ရှာတယ်ရှာတော့ရှာရည်အတွက်ကြောင့်ကျွန်တော်ကအစိုးချွတ်ပြတယ်အစိုးချွတ်ပြပြီးတော့နောက်ပိုင်းတော့ကျွန်တော်ထပ်ပြီးတော့လက်နက်စမ်းပြီးတက်ရှာတယ်ဒါတော့ကျွန်တော်လုံးလုံးမတရားဆိုတော့ကျွန်တော်ထပ်ပြီးတော့ချွတ်ပြတယ်အရှက်ကုန်တိုက်ခါဝင်ပါဗျာပြောချင်တာကျွန်တော်တို့ကြတော့လောစိတ်မှာဘယ်လိုလုပ်လဲဆိုတော့ကျွန်တော်ချွတ်ပြတာတခုတည်းကိုပဲထောက်ပြတယ်သူတို့ဘယ်လိုရှာတယ်
ตายาวีเจนทองอาจอมดาคนยาวกุเลสลียูซองลาลูสลียะไตเป้ปิดแดนเป้ပြီးတော့တမန်တလေးမှာတုံးရက်လောက်ဒီတိုင်းပြစ်ထားပြီးနှိပ်ဆက်တာဟာနာရာရှီယောကနေတီစီလူရဲ့ယူရဲ့ချက်ပါတယ်လို့လဲဆိုပါတယ်အင်္ဂလိပ်ခေတ်ကနေ1900ခုနှစ်24လောက်ထိနိုင်ငံရေးကျင်းတာတွေကိုတာမန်ရာဇဝတ်သားတွေနဲ့မတူဘဲသတင်းတီးပိုင်ခွင့်ပြင်ပနဲ့ဆက်သွယ်ခွင့်အစဉ်တန်းတိုးမြင့်ပေးထားတဲ့ A class B class စတဲ့တမတ်ပေးချက်တွေရှိခဲ့ပေမဲ့လက်ရှိဆိုရကတော့နိုင်ငံရေးကျင်းတာဖြစ်တမတ်ပေးထားတာမရှိဘူးလို့ဦးအောင်မျိုးမင်းကပြောပါတယ်နိုင်ငံရေးကျင်းတာဆိုတာလုံးဝမရှိတဲ့လို့နိုင်ငံရေးလှုပ်ဆောင်မှုကြောင့် ထောင်တွင်းမှာပိုပြီးပြစ်မှတ်ထားညှင်းဆဲတာဟာလူခွင့်ရဘလို့မှလက်ခံနိုင်စရာမရှိဘူးလို့လည်းပြောပါတယ်အရင်ကိုလိုနီခေတ်တုန်းကဗြိတိသျှခေတ်တုန်းကတောင်ဆိုတော့မှအကျဉ်းသားတွေကိုကျွန်တော်နိုင်ငံရေးအကျဉ်းသားသလိုရှိရင် A class လို့တတ်မှတ်ပါတယ်သူတို့ကိုရာဇဝတ်သားရင်းနဲ့မထားဘူးနောက်သူတို့မှာလူသားတယောက်ရတိုက်တဲ့တည်င်းတွေရရှိခွင့်နောက်တစ်ခါအပြင်နဲ့ဆက်သွယ်ခွင့်နောက်ပြီးလို့ရှိရင်ကျွန်တော်တို့တခြားလူတွေပုံမှုပြီးတော့အစင်တန်းကိုအတိုးမြင့်တတ်မှတ်ထားတဲ့ပုံစံမျိုးရှိပါတယ်ဒါပေမဲ့ကျွန်တော်လက်ရှိအခြေအနေမှာဘာတွေ့ရလဲဆိုကျွန်တော်တိုင်ပြည်မှာနိုင်ငံရေးအကျဉ်းသားကိုတီးတန့်တတ်မှတ်ထားတာမရှိပါဘူး